ကိုကန်တိုင်းသားစပီနဲ့ယဉ်ကျေးမှုနှစ်သက်ကူပွဲတော်ကိုပထမအကြိမ်အထိမ်းအမှတ်အဖြစ်မုံကုတ်မြို့မှာကျင်းပခဲ့ပါတယ်။အောင်အောင်သတင်းပေးပို့ထားပါရရှင်။ကိုကန်တိုင်းရင်သားစပီနဲ့ယဉ်ကျေးမှုနှစ်သက်ကူပွဲတော်ကိုဖေဖော်ဝါရီလ4ရက်နေ့ကမန္တလေးတန်းဒေသကြီးမုံကုတ်မြို့ပိတ်ဆက်ရွက်ကွက်မှာကျင်းပနေပါတယ်။ကိုကန်စပီနဲ့ယဉ်ကျေးမှုအသင်းကို1992ခုနှစ်ကမုံကုတ်မြို့မှာတည်ထောင်ခဲ့တာပါ။တောင်ပေါ်ဒေသတွေရဲ့အဖိုးအဖားတွေကနေလက်မှုပညာနဲ့တီထွင်ထားတာတွေကိုရိုးရာယဉ်ကျေးမှုအမွေမပပျောက်ဖို့အတွက်ကျင်းပတာလို့ဆိုပါတယ်။တင်တန်းဖွင့်ရတဲ့ရည်ရွယ်ချက်ကတော့ဒီကျွန်တော်တင်တန်းဖွင့်ပြီးနောက်ပိုင်းမှာဆိုလို့ရှိရင်နံပါတ်1တစ်ချက်ကတော့ကျွန်တော်ကိုကန်စာပေနေရင်ဂျီမူတိုင်းသားတွေကိုမော်ဂူမီမနယ်မှာရှိနေတဲ့မြို့နယ်အတွက်ရောကျွန်တော်ကိုကန်တိုင်းသားအတွက်ပါအပါဝင်လူမှုရေးကိစ္စအဝအဝကိုကျွန်တော်တို့တာဝန်ယူဆောင်ရွက်သွားမယ်လို့ကျွန်တော်တို့ကိုကန်စာပေနေရင်ဂျီမူတလိပ်ထုံးဆောင်ကိုမပားပြောင်းထိန်းသိမ်းသွားမယ်လို့နံပါတ်1လည်းဖြစ်ပါတယ်မိုးကုံမျိုးနယ်မှာရက်ကွက်ကြီး9ရက်ကွက်နဲ့ကျေးရွာပေါင်း131ရွာရှိပြီးတိုင်းရင်သားလူမျိုးပေါင်းစုံဘာသာပေါင်းစုံနေထိုင်တဲ့မျိုးတစ်မျိုးဖြစ်ပြီးမိုးကုံမျိုးမှာကိုကန့်တိုင်းရင်သားလူဦးရေ9000ကျော်ရှိတယ်လို့ပြောပါတယ်။ဒီကိုကန့်ရင်ကျေးမှုစာပေနဲ့ဖွင့်ပြလာတဲ့အတွက်လည်းအရန်ဝမ်းသာပါတယ်။ဒီလိုပေါ့နော်စာပေရင်ကျေးမှုစာပေတင်တန်းလေးတစ်ခုထူထောင်နိုင်တဲ့အတွက်လည်းကျွန်တော်တို့ကိုကန့်နေအတွက်အရန်ဂုဏ်ယူမိတာပါနော်။ဒီလိုကိုကန့်တိုင်းရင်သားနဲ့ရင်ကျေးမှုတွေအားလုံးဖွင့်ပြပေးတဲ့အတွက်အရန်ဂုဏ်ယူပါတယ်။အရန်လည်းဝမ်းသာပါတယ်။ဒီညီကိုမောင်တို့မှလည်းအားလုံးစစ်စီလုံးလုံးနဲ့ပေါ့နော်။ကိုကန့်တိုင်းရင်သားရင်ကျေးမှုတစ်ခုဖြစ်ပေါ်လာဖို့လည်းမိုးကုံမျိုးမှာအရန်လည်းစူးစမ်းခဲ့ရတာပေါ့နော်။အရန်ပင်ပန်းခဲ့ရတယ်။ဒါပေမဲ့ဒီအတွက်အရန်ဂုဏ်ယူမိရအရန်ဝမ်းသာမိရပါနော်။ဒီကိုကန့်စာပေနဲ့ရင်ကျေးမှုတိုင်းရင်သားအားလုံးစစ်စီလုံးလုံးနဲ့အဲဒီလိုပျော်ပျော်ရွှင်ရွှင်လေးဖြစ်ဖို့အတွက်အရန်ပျော်ရွှင်ပါတယ်။ကိုကန့်တိုင်းရင်သားစာပေနဲ့ယဉ်ကျေးမှုနှစ်သက်ကူပွဲတော်ထိမ့်မက်ပွဲကိုမန္တလေးတန်းဒေသကြီးလွတ်တော်ကိုယ်စားလှယ်လေပန်းတန်းစစ်ဌာနချုပ်စစ်ပြူဟာမှုနဲ့ဌာနဆိုင်ရာဆိုရဖွဲ့တွေနဲ့မြို့မိမြို့ဖလူမှုရေးသင်းဖွဲ့စည်းတွေတက်ရောက်ခဲ့ကြပါတယ်ကျွန်တော်အောင်ပါ